အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကွန်မတူပါ The Viewfinder Podcast Episode 2နေမြဲကျေးဇူးပါတယ်ဆိုတော့ဒီ episode မှာကျွန်တော်အရင် episode ရဲ့အပီးကနေပြီးကျွန်တော်ဆက်ပြီးတော့တွားချင်းနေပါเนาะအရင် episode အပီးမှာကျွန်တော်ဗာပြောခဲ့လဲဆိုတော့ကိုယ့်ရဲ့ဝါသနာတစ်ခုပေါ့เนาะကိုယ့်ရဲ့ hobby ကို career တစ်ခု profession တစ်ခုပတ်စံရှာလို့ရတဲ့နည်းတစ်နည်းပေါ့เนาะအဲ့လိုမျိုးအဖြစ်ပြောင်းသွားတာကိုကျွန်တော်ဘယ်လိုလုပ်ခဲ့တယ်လဲဆိုတာကိုကျွန်တော်ပြပြသားမယ်ဆိုတော့အဲ့ story လေးကို follow လုပ်ပြီးတော့ကိုယ့်ဝါသနာပါတဲ့ဟာတွေကိုလည်းcareer တစ်ခုနေနဲ့ဘယ်လိုပြောင်းရမလဲဆိုတာကိုစဉ်းစားတက်လာမယ်လို့ထင်တယ်ပေါ့နော်ဆိုတော့စမယ်ပထမဆုံးအနေနဲ့ဝါသနာဆိုတဲ့ဟာအရင် define လုပ်ကြမယ်ပေါ့နော်ဘာဖြစ်လဲဆိုတော့ဟိုလူငယ်တွေပေါ့နော်အထူးသဖြင့်ဒီလိုချိန်ကာလမှာဆိုလို့ရှိရင်လူငယ်တွေကဟိုဝါသနာပါတဲ့ဟာတွေတောင်မရှိကြတော့ဘူးပေါ့နော်ဟိုပြီးတော့ချို့လူတွေရှိတယ်ဥပမာကျွန်တော်ရဲ့ကျွန်တော်ညီမဝန်းခွဲညီမတို့ပါတို့ညီလေးတို့ရှိရပေါ့နော်သူတို့ရဲ့သူတို့စီမားတော့မှထားကြရှင်ဝါဘာဝါသနာပါလဲမြင်လို့ရှင်မဖြစ်တတ်ဘူးပေါ့နော်ဆိုတော့အဲ့ပြဿနာဖြစ်ကြပေါ့လူငယ်တွေကအခုအဲ့ဘာလို့လို့ဘာလို့လို့ဘာကိုင်းမယ်မသိဘူးဟိုလမ်းတွေပျောက်နေပေါ့နော်လမ်းပျောက်တဲ့အကိစ္စတွေပေါ့အဲ့လိုဖြစ်ကြတယ်ပေါ့နော်ဆိုတော့ပထမဆုံး hobby ဆိုတဲ့ဟာကိုအရင် define လောက်တာကောင်းမှန်းတယ်ဆိုတော့ဝါသနာဆိုတာပါလဲပေါ့ပြီးတော့ဘာလို့ဒီဝါသနာကို profession ပြောင်းတင်လဲဆိုတဲ့ argument နဲ့ကျွန်တော်အရင်ဆုံးချပြခြင်းတယ်ဒါမှပဲဒီ discussion ကအဆင်ပြေမှာပေါ့နော်ဆိုတော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ဓာတ်ပုံဝါသနာပါတဲ့ဖီဒီယိုဝါသနာပါတယ်ဆိုတော့ဒီဝါသနာပါတဲ့အလုပ်ကိုပဲကျွန်တော်လုပ်ချင်တယ်ဝါသနာပါတဲ့အလုပ်လုပ်လို့ရှိရင်ပျော်တယ်အဲဝါသနာမပါတဲ့အလုပ်ကြီးရောပတ်စံရလို့လောက်ရမယ်ဆိုရင်တော့မှအဲဝါသနာပါတဲ့အလုပ်ကိုပဲရွေးချင်တယ်ဗျာဆိုတော့အဲ့လိုမျိုးကျွန်တော်တို့ on the same page တော့ဖြစ်တင်တယ်ပေါ့နော်ဟိုဘဲနဲ့ပတ်စံရပြီးတော့အကုန်လုပ်တယ်ဆိုရင်ငါဝါသနာပတ်စံရတာဆိုရင်တော့ဒါကြောင့်တမျိုးပေါ့ဗျာနော်ဒါပေမဲ့ဒီ topic မှာကျတော့ကျွန်တော်ဝါသနာကို profession အနေနဲ့ပြောင်းလဲကိစ္စပဲပြောမယ်ဆိုတော့ဝါသနာဆိုတာပါလဲပေါ့နော်ဝါသနာပါတဲ့ဟာအကုန်ပါလိုက်ရတယ်ချို့တွေကဝါသနာဘာဝါသနာပါလဲလို့လူငယ်တို့မေးလို့ရှိရင်တို့ဘာပြောလဲရှိလဲဆိုတော့မသိဘူးဒါမှမဟုတ်ကြီးလိုက်ဖြစ်ချင်တဲ့ဟာပဲအဲ့လိုမျိုးပေါ့ဟိုမိဘကပြောတယ်ဆရာဝန်ဖြစ်ရမယ်အင်ဂျင်နီယာဖြစ်ရမယ်ဘာဖြစ်ရမယ်ညာဖြစ်ရမယ်အဲ့ဟာပဲအဲ့ဒါသူ့ဝါသနာလို့ထင်တယ်ဒါပေမဲ့ဝါသနာဆိုတာခမားလုံလို့ပျော်တဲ့အလုပ်အားနေလောက်ရတဲ့လို့အားနေဘာလုပ်ချင်လဲအဲ့ဒါဝါသနာပဲဆိုတော့ဘာတွေဖြစ်နိုင်လဲဆိုတော့ဥပမာကစားအားကစားတွေလည်းဖြစ်နိုင်တယ်ဗျာဟိုအလုံးကန်တဲ့ချက်တောင်ရိတ်တာအဲ့လိုမျိုးအားကစားရည်လည်းဖြစ်နိုင်တယ်အဲဒါမို့အဲ့လိုစာရေးတာစာဖတ်တာတချင်းဆိုတာတချင်းနားထောင်တာတီဗီကြည့်တာဒါလည်းဝါသနာပဲဗျာတလားဟိုကိုဒီအလုပ်လုပ်နေရင်ပျော်နေမဲ့အလုပ်ဒါဝါသနာပဲတော့ကျွန်တော်ဆိုလို့ရှိရင်ကင်မရာကင်နေရရင်ဝါသနာပါတယ်ကင်မရာအကြောင်းကိုလေ့လာနေရတာကိုကျွန်တော်ဝါသနာပါတယ်အဲသူများကင်မရာရဲ့နဲ့ရိုက်နေတဲ့ဟာကိုလိုက်ကြည့်ရတာလေ့လာရတာအဲ့ဒါကိုဝါသနာပါတယ်ဆိုတော့ကျွန်တော်ဒါကြီးလုပ်တယ်အဲ့လိုမျိုးပေါ့နော်ဆိုတော့ဝါသနာဆိုတာကအဲ့လိုဟိုចောင်းစာပဲမဟုတ်ဘူးဒါမှမဟုတ်ရှိပြီးသားအလုပ်တစ်ခုမှလည်းမဟုတ်ဘူးကိုကဂိမ်းဆော့တာဝါသနာပါရင်ဂိမ်းဆော့လို့ရတယ်เนาะဟိုဟင်းချက်တာဝါသနာပါရင်ဟင်းချက်လို့ရတယ်တင်မလားဟိုပတ်စံရတာမြင်တာခဏထားအောင်ကိုဝါသနာပါရဲ့အလုပ်ဆိုတဲ့ဟာပါတယ်ဆိုတော့အရင်ဆုံး define လုပ်တင်တယ်ကိုဝါသနာပါတာဘာလဲမသိလို့ရှိရင်ကိုပေါ့ကိုမင်းရမင်းဝန်၃ခုရှိတယ်ဗောနော်ဆိုတော့ပထမတစ်ခုကပါတယ်ဆိုတော့ကိုအားလို့ရှိရင်ဘာလုပ်ချင်လဲဘာလုပ်လို့ရှိလဲဆိုတော့ကိုပေါ့ကိုဆုံးဖြတ်ကိုပေါ့ကိုမေးကြည့်ပြီးတော့ကြည့်ကြည့်ပေါ့နော်သတိထားပြီးကြည့်ကြည့်ဆိုတော့တော်တော်များတော့ဂိမ်းဆော့တာဝါသနာပါကြတာရှိတယ်ပေါ့နော်โอเคဆိုတော့ဒါနံပါတ်1ပြီးနံပါတ်2ကကြတော့ကိုအဲ့ဒီဝါသနာအကြောင်းလေးလာဖြစ်လာเนาะလေးလာဖြစ်တဲ့ဝါသနာပို့ပြီးတိုးတက်လာအောင်လေးလာခြင်းစိတ်ရှိတဲ့အရာအဲ့ဒါဖြစ်ဖို့လိုတယ်ဆိုတော့ဂိမ်းဆော့တဲ့ဝါသနာပါတာဟုတ်ပြီဒါပေမဲ့ဂိမ်းကိုဟိုလုံးဝ noob level နဲ့ပဲဆော့မယ်ဆိုလို့ရှိရင်ခင်ဗျားကတိုးတက်ခြင်းစိတ်မရှိဘူးလမ်းလောက်ခြင်းစိတ်မရှိဘူးဆိုလို့ရှိရင်ဒါကိုကျွန်တော် profession ပြောင်းမခတ်တယ်เนาะအဲ့တော့အဲ့ဒုတိယချက်ကအရေးကြီးတယ်ကိုကဝါသနာပါတာဟုတ်ပြီအဲ့လားကိုတိုးတက်ခြင်းစိတ်ရှိတဲ့လိလခြင်းစိတ်တော့ရှိလားအဲ့လားပါရှိရမယ်เนาะဆိုတော့နံပါတ်1ပေါ့เนาะပြီးရင်ဝါသနာဘာဝါသနာပါလို့ပါမယ်မသိလို့ရှိရင်အစုံစမ်းကြည့်ဖို့လိုတယ်ဆိုတော့ဥမာဂိမ်းထော့တာပဲဝါသနာပါတာတခြားကမသိဘူးဗျာအဲ့တော့ခင်ဗျားဟင်းတစ်ခါမှမချက်ဘူးလို့ရှိရင်ဟင်းချက်ဝါသနာပါလားမပါလားဘယ်လိုသိမှာချက်ကြည့်မှသိမှာချက်ကြည့်တော့မပါလို့ရှိရင်မချက်နဲ့ပေါ့ရှင်းရှင်းလေးနော်ဆိုတော့ကျွန်တော်လည်းအဲ့လိုပဲဟိုဓာတ်ပုံရိုက်ဗီဒီယိုရိုက်ကလည်းဟိုငငယ်လေးတဲ့ဝါသနာပါလို့လုပ်တာမဟုတ်ဘူးဒီလိုပဲလက်ကမြောက်လို့မရလို့လက်မြောက်လို့မရတဲ့ကင်မရာကင်နေတဲ့ကင်မရာဝါသနာပါသွားတာဆိုတော့အဲ့လိုမျိုးဖြစ်သွားပါတော့ဆိုတော့ကိုကအစ်စ်အစမ်းနေအစ်စ်စမ်းနေကိုစူးစမ်းလေးလာရှောက်ကလိစမ်းတက်ကြည့်မှသာလေဝါသနာပါလားမပါလားဆိုတော့သိလာမယ်ပေါ့နော်ဆိုတော့ဒီသုံးချက်လုပ်လို့ရှိရင်တော့ကိုဝါသနာပါလဲဆိုတာကိုအရင်ဆုံးသိလာမယ်တော့ကျွန်တော်ထင်တယ်အဲ့တော့ဝါသနာတစ်ခုရှိပြီပေါ့နော်အဲ့ဝါသနာတစ်ခုရှိတာကိုကျွန်တော်အဲ့ဝါသနာပတ်စံပလို့ရှာမလဲဆိုတဲ့ step အဲ့ဟာကိုပတ်စံရှာဖို့အတွက်အဓိကလိုတာနံပါတ်1က scale လို့တယ်
ဘာစကီလဲဆိုအဲ့ဝါသနာကိုစကီနဲ့မြောက်မှ profession တော်ပြီးဖြစ်မှာเนาะအဲ့ဝါသနာပါတာတစ်ခုပဲဒါမဲ့စောက်တုံးမကြလို့ရှိရင်ဟောเนาะစကီမရှိလို့ရှိရင်ခင်ဗျားပတ်ဆံရှာလို့မရအောင်เนาะအဲ့တော့ကိုဝါသနာပါတဲ့ဟာနဲ့စကီရှိအောင်လုပ်ဖို့လိုတယ်ဆိုစကီရဖို့ဘယ်လိုလုပ်မလဲဆိုစကီရဖို့အတွက်ကနှစ်ခုပဲရှိတယ် practice အမြဲတမ်းလုပ်ရမယ်ပြီးရင်အဲ့ practice လုပ်တဲ့ဟာကို dedication ရှိရမယ်ဆိုတော့ဘာလဲဆိုတော့စကီရဖို့အတွက်ကိုအမြဲလေ့ကျင့်ရမယ်ဒီဘာသာရဲ့ဒီဝါသနာဒီအချက်လက်ကိုအမြဲတမ်းလေ့ကျင့်အမြဲတမ်းစမ်းသပ်လုပ်နေပြီးတော့ dedication ဆိုတာအာယုံနဲ့စူးစိုက်နိုင်ရမယ်လို့လုပ်ချင်စိတ်လည်းရှိရမယ်ပေါ့နော်အမြဲတမ်းဒါကြောင့်အားနေဒါပဲစဉ်းစားတယ်ဗျာတော်အားနေဂိမ်းဆော့မှာဆိုရင်အားနေဒီကောင်ကြောင်းမှစဉ်းစားတယ်ငါဟိုထားပါတော့ဟိုဒိုတာဟုတ်တယ်မထားပါ ramp ဘယ်လိုတက်အောင်လုပ်မလဲသူများတွေ ramp တက်အောင်ဘယ်လိုလဲကစားလဲအဲ့လိုမျိုး line လိမ့်လာပြီးတော့စဉ်းစားအလောက် level ဒီလှုပ်ချင်ရမယ်နော်ဟိုဒီတိုင်းပဲသူများဆော့တော့ဟီလာဟီလာဝေးလာဆော့တယ်လောင်းတယ်အဲ့လိုမျိုးပဲမရအောင်နော်ဆိုတော့ဓာတ်ပုံမှာဆိုလို့ရှိရင်ကင်မရာမှာဆိုလို့အဲ့လိုပဲအဲအပျော်ရိုက်တယ်အာ prime line လေးနဲ့ဆော့လေးတွေရိုက်တယ်ပြီးရင်အာလှတယ်ဘာညာခွိကွအဲ့လောက်ပဲရက်လို့မရအောင်ကိုထက်တော်တဲ့ကောင်တွေကဘာဒီတုံးနေလဲသူတို့ဘာလို့ငါထက်တော်ရလဲငါသူ့လိုတော်ဘယ်လိုလုပ်ရမလဲအဲ့လိုမျိုးအမြဲတမ်းလေ့လာခြင်းနဲ့ရှိနေပြီးတော့အဲ့ skill ကိုလိုက်ရှာနေဖို့လိုတယ်ဆိုတော့အဲ့ဒီ practice နဲ့ dedication ရှိလို့ရှင် skill ရမယ်အဲ့တော့အဲ့လိုမျိုး skill တွေရဖို့လေ့လာဖို့အတွက်နေရာမျိုးစုံရှိရပါတော့ဆိုတော့ကိုယ့်ရဲ့ဝါသနာပေါ်မူတည်ပြီးနေရာမျိုးစုံရှိရပါဘူးဥပမာကိုက engineer လိုမျိုးဟိုတိုက်ဆောက်တာဘာညာဝါသနာပါတယ်ဆိုလို့ရှိရင်တော့မြန်အဲ့ဒါကို YouTube မှာတွားလိုက်တာလို့အဆင်မပြေဘူးเนาะအဲ့လားဆိုလို့ရှိရင်တော့ကြောင်းတက်ရမယ်ဥပမာဆရာဝန်ဖြစ်ချင်တယ်ဆိုလို့ရှိရင်ဆရာဝန်ဝါသနာပါလို့ရှိရင်ဒါကိုကိုယ့်ဘောက်ကိုအိမ်မှာစာအုပ်တွေပါဖတ်နေလို့တော့အဆင်မပြေဘူးเนาะဟုတ်ပြီဆိုတော့စေးကြောင်းတော့လောကစေးကြောင်းမှာတွားပြီးဒီဝါသနာကိုဒီပညာရက်ကိုတွားတင်လာမှ procedure တွေ curriculum တွေနဲ့တွားမှပြဆရာဝန်ဖြစ်မှာเนาะ6နှစ်9နှစ်အဲ့လိုစူးစမ်းပြီးမှဆရာဝန်ဖြစ်မှာအဲ့လိုမျိုးကြလို့ရှိရင်ခင်ဗျာကျောင်းသားတက် University တက်တက်ဘွဲသွားอยู่เนาะဒါမဲ့အမြဲတမ်းဘွဲရမှအလုပ်ရမယ်စကင်းရမယ်လို့လည်းမဆိုလို့ဘာလို့ဆိုတော့ဘွဲရပြီးတော့စောက်ပေါ်တယ်အများကြီးပဲဟုတ်လားဘွဲရပြီးတိုင်းလူတော့ရယ်ဆိုတော့မခေါ်ဘူးအဲ့တော့ကိုဝါသနာပါတဲ့ဟာကကျွန်တော်လိုမျိုးဆိုလို့ရှိရင်ကျွန်တော်ကအရင်တော့ Science ဘက်ဝါသနာပါတယ်အဲ့လား Online ဆက်လိုက်လာတယ်ဒါမဲ့ကျွန်တော် Scientist ရောက်ဖြစ်ဖို့အတွက်ကျွန်တော် Online နဲ့ဆက်လိုက်လာလို့မဖြစ်နိုင်ဘူးကျွန်တော်science နဲ့ပတ်သက်တဲ့ speciality တခုဘွဲတခုတွားယူမှအဆင်ပြေမှာเนาะအဲ့ဒါအဲ့နီးကိုမလျှောက်ခဲ့ပဲနဲ့ကျွန်တော်ဓာတ်ပုံနဲ့ဝင်လာတယ်ဓာတ်ပုံဝါသနာပါတယ်ဖြစ်တဲ့ဓာတ်ပုံဝါကြတော့ online ကနေလေ့လာလို့ရတယ် YouTube မှာလေ့လာလို့ရတယ်ပြီးတော့ဆရာတွေနဲ့တွေ့ပြီးတော့အပြင်မှာ mentorship အဲ့လိုမျိုး one on one သင်တော်ပါလို့အဲ့လိုမျိုးမျိုးစုံလေ့လာလို့ရတယ်အဲ့အတွက်ကျွန်တော်အဲ့လိုမျိုးလေ့လာခဲ့တယ်ကျွန်တော် self learning လုပ်ခဲ့တယ်ဗောနော် YouTube ကကြည့်တယ်စာအုပ်တွေဖတ်တယ်ပြီးတော့ course တွေဝယ်ကြည့်တယ်ပြီးတော့စမ်းတယ်ကလိတယ်လက်တွေ့တွေရှောက်စမ်းတယ် onset တွေမှာသူများတွေကို like ကြည့်တယ် like မေးတယ်အဲ့လိုမျိုးပေါ့အဲ့လိုမျိုး practice တခုလည်းနေမှာကောက် dedication မှာရှိပြီးတော့အမြဲတမ်းနေတိုင်းမနှက်လဲတာညလဲတာအိတ်လဲတာအိမ်နာတက်လဲတာရေချိုးလဲတာထမင်းစားလဲတာအဲ့လိုမျိုးလေ့လာရမယ်ပေါ့နော် skill တခုကိုအဲ့လိုနီးလန်းနေနဲ့လေ့လာပါဒါကိုဝါသနာပါတဲ့ဟာပေါ်မူတည်ပြီးတော့ကိုယူရမယ်လမ်းတော့မတူဘူးပေါ့နော် okay ဆိုတော့ဒါကတော့ hobby နဲ့ skill ကြောင်းပြီးတော့ကျွန်တော်ဒီ profession ပေါ့နော် career ပေါ့အဲ့ဒီအတမွေးဝမ်းကြောင်းအဲ့ဒီအကြောင်းပြောကြည့်အောင်ဆိုတော့ career ဆိုတာဘာလဲပေါ့ဆိုတော့ career ဆိုတာကအသက်မွေးဝမ်းကြောင်း career တစ်ခုကိုဘယ်လိုမျိုးဖန်တီးရမလဲဆိုတော့ကိုကျွမ်းကျင်ရ profession တစ်ခုကိုအချိန်အကြာကြီးလုပ်လို့ရှိရင် career တစ်ခုလို့ကျွန်တော်ပြောရမယ်เนาะအဲ့တော့ဟိုအခုမှ camera စကင်ပြီးတော့ငါ့ရဲ့ career photography ပါဆိုပြီးလုပ်လို့မရအောင်ခင်ဗျာအခုမှစတာ beginner ပဲရှိသေးတယ်เนาะ career တစ်ခုမဟုတ်သေးဘူးကို professional တစ်ခုဖြစ် professional တစ်ယောက်ဖြစ်အောင်အရင်ဆုံးလုပ်ရမယ်ပြီးအဲ့လောက်အချိန်အကြာကြီးပေးမှဒါငါ့ရဲ့ career photographer ပါဆိုပြီးတော့ဖြစ်တာမှာเนาะဆိုတော့ profession ဆိုတော့ career တစ်ခုဖြစ်တော့တော့အချိန်ရင်းနှီးမြှုပ်နှံမှုလိုတယ်အချိန်ပေးရမယ် okay အဲ့တော့ကျွန်တော်တို့အခုဆိုရင်ဒီ hobby တွေ skill တွေအဲ career တွေ profession တွေအကြောင်းတွေကိုကျွန်တော်တို့ define လုပ်လို့ပြီးပါပြီเนาะဆိုတော့ကိုဘာလုပ်ချင်လဲဆိုတာကို clear define ရင်လုပ်ရမယ်ဆိုတော့အဲ့ဒါပြီးပါပြီဆိုလို့ရှိရင်ပတ်စံရှာတဲ့ကိစ္စပြောအောင်ဆိုတော့ပတ်စံဘာလို့ရှာမလဲဆိုတော့ပတ်စံရှာတဲ့ကိစ္စမှာပတ်စံဘာလို့ရှာလဲမပြောခင်ကျွန်တော်ဘာလို့အလုပ်လုပ်လဲဆိုတော့ဒီ motive ပေါ့နော်အလုပ်လုပ်ရတာဘာကြောင့်လုပ်လို့လဲဆိုတော့အဲ့ဒီ reason ကိုအရင်ဆုံးပြောတင်တယ်ပေါ့ဆိုတော့တော်တော်များတော့အလုပ်လုပ်လဲဆိုတာဘာကြောင့်လဲဆိုတော့ပတ်စံရချင်လို့နော်ပတ်စံရချင်လို့ဘာလို့ပတ်စံရချင်တာလဲပတ်စံရမှလိုချင်တာလေးဝယ်လို့ရမယ်ကိုအမိသားစုတွေကိုထောက်ပံ့ပေးလို့ရမယ်ကိုသုံးချင်တာသုံးလို့ရမယ်ဆိုတော့အဲ့လို better life တစ်ခုဖြစ်ဖို့အတွက်ကိုအလုပ်လုပ်တယ်ပေါ့နော် hobby တစ်ခုကိုဘာလို့ profession ပြောင်းတင်လဲဆိုတော့ hobby မဟုတ်တဲ့အရာတို့လို့ရှိရင်ဘာလို့အလုပ်လုပ်သွားလဲဆိုတော့ပတ်စံရချင်လို့တခုထဲနဲ့ပဲအလုပ်သွားမယ်ဆိုလို့ရှိရင်ကြာလာလို့ရှိရင် stress ဖြစ်ပြီးတော့လုပ်ချင်စိတ်ပျောက်တယ်เนาะအဲ့တော့
hobby ကိုဘာလို့လုပ်ခိုင်းလဲဆိုတော့ hobby ဆိုလို့ရှိရင်ဥပမာကျွန်တော်ဓာတ်ပုံရတာဝါသနာပိုင်းကျွန်တော်ကိုပတ်စံပေးလဲဓာတ်ပုံရိုက်မယ်ပတ်စံမပေးလဲဝါသနာပိုင်းကြိုက်ရင်ဓာတ်ပုံရိုက်မယ်เนาะအဲ့တော့ပတ်စံဒီအဓိကမဟုတ်ဘူးဝါသနာဒါပဲပတ်စံအရေးကြီးတယ်เนาะအဓိကမဟုတ်ဘူးလောရလိုချင်တာပေါ့ဟုတ်မလားပေးရင်တော့လိုချင်တာပေါ့ဒါပေမဲ့တချို့သောအချိန်တွေမှာပတ်စံမရလဲငါထောက်ကြီးကြီးဖြူးဖြူးနဲ့ပျော့ပျော့ကြီးအားတက်တရောလုံးမယ်ဆိုတဲ့အလုပ်ဒါကဝါသနာပဲเนาะဆိုတော့အဲ့လိုမျိုးအလုပ်ကိုရှာပြီးမှအဲ့ရင်တော့လည်းပတ်စံရှာနိုင်မှာဆိုရှင်အကောင်တော့မယ်ဆိုတော့အဲ့လိုမျိုးဖြစ်အောင်ရှာကြပါပေါ့နော်โอเคဆိုတော့အဲ့တော့ကိုယ့်ရဲ့ဝါသနာနဲ့ပတ်စံဘယ်လိုရှာမလဲပေါ့နော်ပတ်စံရှာမယ့်နည်းကတနည်းပဲရှိတယ်တနည်းပဲရှိတယ်အဲ့ဒါပါလဲဆိုတော့ value provide value to people ဒါပဲဒီချောင်းထဲနဲ့ပတ်စံရှာလိုက်ရတယ်โอเคအဲ့ဒါပါလဲဆိုတော့ value သာတန်ဖိုးပေါ့နော်အဲ့တော့ကိုယ်နားမှာရှိတဲ့လူနော်အဲ့လူတွေကိုတန်ဖိုးတစ်ခုပေးလို့ရှိရင် तू ကပတ်စံပြန်ပေးလိမ့်မယ်ဒါအရှင်းဆုံးနည်းလမ်းပဲပတ်စံရှာတဲ့နည်းပဲเนาะတော့ basic fundamental ကိုကျွန်တော်ပြောတာပေါ့เนาะအဲ့တော့တန်ဖိုးဆိုတာဘာလဲပေါ့တန်ဖိုးဆိုတာကအဲ့လိုဈေးကြီးတဲ့ဟာတွေကိုမှကျွန်တော်တန်ဖိုးလို့ပြောတာမဟုတ်ကိုပေးနိုင်တဲ့ product တစ်ခုကိုပေးနိုင်တဲ့ service တစ်ခုကသူများလိုချင်တဲ့ဟာဆိုရင်သူများကပတ်စံပေးပါမယ်เนาะအဲ့ဒါဆိုပတ်စံရပြီဟုတ်တယ်เนาะအဲ့တော့ထားပါတော့ကျွန်တော် basic ပဲပြောပြမယ်ဥမာခင်ဗျားစိုက်ကားနင်းတာဝါသနာပါတယ်ထားเนาะအဲ့တော့စိုက်ကားနင်းတဲ့လူကဘယ်လို value ပေးလဲဘလို့ value ပေးလို့ဆိုတော့သူ့ခြေထောက်အညောင်းခံပြီးတော့ခမားခြေထောက်မညောင်းခမားခြေထောက်အညောင်းမခံနဲ့ငါခြေထောက်အညောင်းခံပေးမယ်ငါစိုက်ကားပေါ်တက်ငါပို့ပေးမယ်ဟုတ်နော် value ပေးလိုက်တာအဲ့ဒါကိုခမားဘာလို့ပတ်စံပေးရမလဲစိုက်ကားစီအောင်ပတ်စံပေးရဒါပဲ change of value ဒါပဲပတ်စံချာနေရတာပဲအဲ့တော့ကိုယ့်ရဲ့ hobby နဲ့သူများကိုဘလို့ value provide လုပ်လို့ရမလဲဆိုတဲ့ဟာတစ်ခုကိုပဲစဉ်းစားဖို့လိုတယ်အဲ့ဒါစဉ်းစားနိုင်ရင်ပတ်စံချာလိုက်ရပြီဆိုတော့ဒီချက်တိဖို့လိုရပါတော့ဆိုတော့ကျွန်တော်အနေနဲ့ပြောပါမယ်ပေါ့နော်ကျွန်တော်ဝါသနာပါတာပါလဲဆိုတော့ကင်မရာအကြောင်းနေအပြောရတာဝါသနာပါလဲလေးလာတာဝါသနာပါတယ်အဲ့တော့ကျွန်တော်ဘာလုပ်လဲကျွန်တော်သိတဲ့အကြောင်းနေကင်မရာအကြောင်းနေကျွန်တော် free ပေးတယ်ကျွန်တော် value ပေးတဲ့လူတွေကိုလာကြည့်လို့လေ free ပဲပတ်စပ်ပေးတာမလို့ငါပြောပြမယ်ကြည့်ငါပြောပြမယ်ကြည့် free တွေကျွန်တော်ပေးတယ် value ပေးတော့လူတွေကဘာပေးလဲဆိုတော့ပတ်စံတော့ပြန်မပေးဘူးကျွန်တော်ကဘာလုပ်လဲ support တက်ပေးတယ်ကျွန်တော် page ကို like လုပ်တယ် share လုပ်ပေးတယ် support ပေးတယ်ဆိုတော့provide value အမြင်လုံးနေတဲ့အချိန်မှာအဲစကလေးကတော့ပတ်စံရမယ်မပြောဘူးเนาะဒါပေမဲ့တောက်လျှောက် consistent provide value ထိုင်ထုတ်ပေးနိုင်မယ်ဆိုလို့ရှိရင်တစ်ချိန်ချိန်မှာအလောက် monetize လုပ်လို့ရလာမယ်ဆိုတော့ monetize ပိုင်းအောင်နောက်မှဆက်ပြောမယ်ဆိုတော့ခင်ဗျားကဓာတ်ပုံဆရာဆိုလို့ရှိရင်လည်းအဲ့လိုပဲဓာတ်ပုံဆရာပတ်စံဘယ်လိုရှာလဲဆိုတော့ငါရဲ့ကင်မရာနဲ့ငါအချိန်ကိုပေးပြီးတော့ငါရဲ့လောအားကကိုပေးပြီးတော့မင်းရောဓာတ်ပုံရိုက်ပေးမယ်မင်းရဲ့ memory တွေကိုငါတိမ့်ပေးမယ်အဲ့အတွက်မင်းကပတ်စံပေးနော်ဒါပဲဒါ provide value ပဲတော့ဘယ်အရာဘယ် business မှာဆိုဒီလိုနီးနေပဲသွားတာဟုတ်ပြီအဲ့တော့ကိုယ့်ရဲ့ဝါသနာနဲ့ value provide ဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲအချက်နှစ်ချက်ပဲရှိတယ်ရင်းလွယ်တယ်ပထမတစ်ကတော့ create something new market မှာမရှိတဲ့အရာတစ်ခုကို provide လုပ်ပေးဥပမာ market မှာမရှိတဲ့အရာသာလုံးဝအတက်အဆိုင်ကြီးနေမြောက်ဟိုဒုံးကြီးပိုင်းထွင်ခိုင်းတာမဟုတ်ဘူးညာတဲ့လားဥပမာဗျာပတ်စကားဂိတ်တစ်ခုရှိတယ်ပတ်စကားဂိတ်မှာရေတန့်ရောင်းရလို့မရှိဘူးခင်ဗျာအတက်သွားပေးလိုက်ရေးတဲ့ရောင်းရလို့မရှိတော့ create something new အဲ့မှာရေးတက်သွားရောင်းလဲခင်ဗျာရောင်းရပါမယ်နော်အဲ့တော့မရှိတဲ့ဟာကိုအတက်ထွက်လိုက်လို့ရှင်ဒါ provide value ပဲဥပမာခင်ဗျာဟင်းချက်တာဝါသနာပိုင်းဆိုလို့ရှင်ခင်ဗျာဟင်းချက်လိုက်သူများမချက်သေးတဲ့ဟင်းခင်ဗျာချက်လိုက်အဲ့ဒါကိုလူတွေကြိုက်လို့ရှင်ရောင်းရပါမယ်အဲ့ကြိုက် provide value စားကောင်းတဲ့ဟင်းရောငါပေးမယ်အဲ့တော့မင်းကပတ်စပ်ပြရနော်ကိုက game ဖို့တာဝါသနာပိုင်းဆိုရှင်လဲ game ဖို့လိုက်တယ်create something new yo happy birthday ဟောပတ်စံပြီဟုတ်တယ်เนาะဆိုတော့အဲ့လို create something new ဆိုတော့ဟာလုံးနိုင်လားဆိုတော့ကိုယ်အရင်ကြည့်ရမယ်ဒါတစ်ချက်အဲ့ဒါမရဘူးဆိုလို့ရှင်နှစ်အချက်ကပါလဲဆိုတော့ solve an existing problem เนาะအခုကိုတွေ့နေတဲ့ပြဿနာတစ်ခုကိုဖြေရှင်းပြီးအဲ့ဆိုလို့ရှင်လဲပတ်စံရမယ်ဥပမာခင်ဗျားကားမကန်နဲ့ကားစီးရောက်လာတယ်ကျွန်တော်ရဲ့ engine ကဘာဖြစ်လို့ညာဖြစ်လို့ပြဿနာတစ်ခုဖြစ်တယ်။ခင်ဗျားဖြည့်ရှင်းတတ်တယ်။ခင်ဗျား screen နဲ့ဖြည့်ရှင်းတတ်တယ်ဆိုလို့ရှင်ရှင်းမလိုက်ပတ်ဆိုင်ရမှာပဲ။အဲ့တော့ကျွန်တော်လည်းပြန်ပြောမယ်ဆိုလို့ရှင်ကျွန်တော်ဒီ double water ရှင်းတောက်ဆိုတဲ့ page ကိုစခဲ့တာ။ဘလို့စခဲ့လဲဆိုတော့ပထမတက် provide value ကျွန်တော် free education ကျွန်တော်တည်တဲ့ဟာတွေအကုန်လုံးကိုကျွန်တော် free တွေပေးတယ်။ရောရောရောကျွန်တော်ပေးချလိုက်တယ်။ Okay ပေးချပြီးတော့ဘာဖြစ်လဲဆိုတော့ကျွန်တော်ပေးတဲ့ဟာအချိန်ကတစ်နှစ်ခွဲနှစ်နှစ်လောက်ကြာသွားတယ်။နော်အဲ့တော့ဗီဒီယိုလေးကဘယုတ်ဒုက္ခလေးဖြစ်တယ်ဗျာချိုးရလေရှာလို့ရတယ်ဟိုအရင်ဆွဲတာဘာညာရှိလဲပြီးတော့အသေးစိတ်ကြီးမကြတာဘာညာလေးရှိတတ်တယ်အဲ့တော့လူတွေကလာပြောတယ်တင်တန်းလေးလုပ်ပါလားတင်တန်းထဲမှာဆိုရင်လုံးဝကျွန်တော်စနစ်တခြားနဲ့အစီအစဉ်လိုက်ပါချက်တာလိုက်ပါညာကျွန်တော်အလုပ်လုပ်ရတယ်အဲ့တော့
ကျွန်တော်အဲ့တင်တန်းကိုကျွန်တော်ဖွင့်ချလိုက်တယ်အဲ့ချိန်မှာကျွန်တော် free ပေးတဲ့တင်တန်းကျွန်တော် free ပေးတဲ့ video ကိုလည်းကျွန်တော် page မှာ free အခုတည်းကြည့်လိုက်ရတယ်ဒါပေမဲ့အဲ့လောက်မဟုတ်ဘူးကျွန်တော်ပတ်စံလာပေးပြီးတော့တင်တန်းလာကြတယ်ဘာလို့တင်တန်းအဲ့လဲဆိုတော့ကျွန်တော် problem တစ်ခုကိုကျွန်တော် solve လုပ်ပေးတယ်ကျွန်တော်တင်တန်းကို capricorn တင်ချာရင်းလုပ်ပေးတယ်အဲ့တော့လေးလာရလူတွေကလည်းကြည့်ပြီးတော့တစ်ခါတည်းတမ်းပြီးတက်တယ်လူရင်းတူရှင်သွားတယ်ရှုပ်မနေဘူးဗျာပြီးရင်တစ်ခါတည်းတပတ်အတွင်းလေးလာရတယ်လှအတွင်းလေးလာရတယ်အဲ့လိုတစ်နှစ်လောက်ကြီးမဆောင်နေအောင်เนาะအဲ့တော့ problem တစ်ခုကို solve ပေးတယ် solve ပေးလို့ကျွန်တော်ပတ်စံလာပေးကြတယ်ရှင်းရှင်းလေးပဲဒီနည်းနဲ့ကျွန်တော်ရဲ့ hobby ကို career အနေနဲ့ပြောင်းနေပါတော့ဆိုတော့ကျွန်တော်အခုအဲ့လိုမျိုးပြန်လိုက်ပြီဆိုလို့ချင်းတော်တော်များတော့စဉ်းစားအောင်เนาะငါလုပ်ချင်တဲ့ဟာတော့ဒီလိုဒါမဲ့အရှိမလူတွေအများကြီးလုပ်ပွားကြီး create something new မဖြစ်နိုင်တော့ဘာလို့တော့အရှိမလူတွေအများကြီးလုပ်ပွားကြီးပြီးတော့ဟို soft existing problem နဲ့ bar problem ကို solve ရမလဲမသိအဲ့လိုဖြစ်နေရပါတော့အဲ့တော့ပတ်စံမလို့ရှာရမလဲအဲ့လိုမျိုးအဲ့မှာတက်နေတဲ့လူတွေလည်းရှိတတ်တယ်ပေါ့နော်ဆိုတော့ okay အဲ့လိုမျိုးလူတွေအတွက်ဆိုလို့ရှိရင်ပြောချင်တာဘာလဲဆိုတော့ niche တစ်ခုရှာရမယ်အခုခင်မှာပေါ့နော်ဘာလို့ဆိုတော့လူတွေအရင်များလာတယ်ဟို market မှာအရင် competition များလာရတယ်ကိုက niche တစ်ခုရှာမယ် niche ဒါဘာလဲဆိုတော့ Google ခောက်ကြည့်လိုက်အောင်မယ်စီးပွားရေးအခွင့်အလမ်းတဲ့ translation ကဆိုတော့ niche ဒါဘာလဲဆိုတော့အရင်သေးစိတ်ကြတဲ့ဟာလေးတခုပေါ့နော်ကိုကအဲ့လို narrow down လုပ်ပြီးတော့အရင်ကွာဥပမာငါဓာတ်ပုံဆရာဖြစ်ချင်တယ်အရင်ကြီးတယ်ဘာဓာတ်ပုံဆရာလဲဘာရိုက်တဲ့ဓာတ်ပုံဆရာမသိ niche လောက်ချတေးချလိုက်ဥပမာထားပါတော့ငါကရန်ကုန်က portrait ဓာတ်ပုံဆရာเนาะ portrait ရိုက်မယ် wedding pre wedding ရိုက်မယ် couple တွေရိုက်မယ်ဟုတ်ပြီအဲ့ဒါတွေမရသေးဘူးအဲကိုကသူများနဲ့မတူတဲ့အကြောင်းဘယ်လိုမျိုးပြမလဲကိုက friendly ဖြစ်တယ်အချိန်မှန်တယ်client respect ရှိတယ်เนาะပြီးလို့ရှိရင်ပုံ edit တွေကလည်းမြန်တယ် style တစ်ခုရှိတယ်ပြီးလို့ရှိရင်ကို service ပြောလို့ရှိရင်လည်း follow up တွေလုပ်ပြီးတော့ share additional service တွေပေးမယ် okay အဲ့လိုမျိုးဆိုလို့ရှိရင်ကိုယ့်ရဲ့ niche ကသူများနဲ့မတူတော့ငါတကယ်ပဲငါ portrait ဓာတ်ပုံဆရာပါဆိုတဲ့ဟာဆိုလို့ရှိရင်အရင်ကျင်လို့လေ okay portrait ဓာတ်ပုံဆရာမင်းရောဘိုင်းလေအရင် broad ဖြစ်တယ် niche လောက်ချမှရမယ်နောက်တစ်ခုကကျတော့ vlogger ပါเนาะခုနောက်ပိုင်းဖြစ်တယ်အာကျွန်တော် vlog ရိုက်ချင်လို့ကျွန်တော် vlog ပါတာပါမရဘူး bro vlogger ဖြစ်ချင်တာပါလေ narrow it down niche ကိုရှာမှရမယ်ဥပမာကျွန်တော်ဆိုလို့ရှိရင်ကျွန်တော်စလုပ်ခင်တော့အာ vlogger ဖြစ်ချင်တယ်ဆိုပြီးစလာမဟုတ်ဘူးကျွန်တော်လုပ်ချင်တဲ့ဟာကဘာလဲဆိုတော့ငါ Facebook ပေါ်မှာ video format အနေနဲ့ဓာတ်ပုံအကြောင်းကင်မရာအကြောင်းတွေကိုလိုရင်းတူရှင်မြန်မာစကားပြောပြီးတော့ video တွေကို free ပေးမယ်ဒါကြောင့်ကျွန်တော်က niche တစ်ခုဖြစ်သွားမှာနော်အဲ့တော့ကျွန်တော်အဲ့လို narrow လုပ်လဲတော့ကျွန်တော်လိုမျိုးတူတဲ့လူဟာတော်တော်ကြီးရှားသွားပြီကျွန်တော်ဆက်လုပ်တော့တိတ်မရှိဘူးဗျာတယောက်နှစ်ယောက်လောက်ပဲရှိတယ်အဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်ကကျွန်တော်ရဲ့ presentation ဆိုင်ရာ video နဲ့ပဲသွားတာကျွန်တော်ကိုစာရေးပါရေးခန့်ကျွန်တော်မရေးတတ်ဘူးကျွန်တော်စလုံးပေါင်းနေမမှန်ဘူးစာအချီးလည်းကျွန်တော်မရေးတတ်ဘူးအဲ့တော့ကျွန်တော် video လုပ်တာအဲ့တော့သူများနဲ့ကြွားသွားတယ်အဲ့အချိန်မှာတချို့တော့ဟိုဓာတ်ပုံဆရာတွေ knowledge sharing လုပ်တဲ့လူတွေရှိတယ်သူတို့ကျတော့ PDF တွေနဲ့စာအုပ်တွေနဲ့ဟိုလို article နဲ့ရေးကြတယ်ဗျာအဲ့မှာကျွန်တော် video လုပ်လိုက်တော့သူတို့နဲ့ကြွားသွားတယ် niche ကြွားသွားတယ်ပေါ့နော်ဆိုတော့အဲ့မှာကျွန်တော်တခုတပန်းတာပါလို့ကျွန်တော်ပြောရမှာပေါ့အဲ့တော့ဒီ niche ရှာတဲ့ဟာမှာအချက်နှစ်ချက်ပေါ့နော်အချက်နှစ်ချက်ကိုစဉ်းစားရမယ်ပထမတစ်ချက်ကဘာလဲဆိုတော့ငါအခုတက်တဲ့ scale နဲ့ဘာပြဿနာကိုဖြေရှင်းနိုင်မလဲနော်အဲ့မျိုးကိုပဲနော်ပြန်ပြပြမယ်နော်ငါအခုတက်နေတဲ့ scale နဲ့ဘာပြဿနာကိုဖြေရှင်းပေးနိုင်မလဲအဲ့လားလေတစ်ချက်စဉ်းစားပြီးတော့ခြာရည်ကြည့်လိုက်နော်တေးတေးကြည်ကြည်ဘာဖြစ်အဲ့လိုအရင်ဆုံးခြာရည်လိုက်ဒီလိုခေါင်းထဲမှာမှတ်ထားရနော်ခေါင်းထဲမှာထားရင်အပြည့်ပြောက်သွားခြာရည်လိုက်အာပြီးလို့ရှိရင်နောက်ထပ်ပြဿနာတွေငါဖြေမရှင်းတတ်တဲ့ပြဿနာတွေကိုဖြေရှင်းနိုင်အောင်ဘာစကီးတွေလိုအပ်တယ်လဲခြိုက်လိုက်နော်အဲ့တော့ပြန်ပြောမယ်နော်ငါတတ်တဲ့စကီးအခုငါတတ်နေတဲ့စကီးနဲ့ဘာပြဿနာကိုဖြေရှင်းနိုင်တယ်လဲနော်ပြီးလို့ရှိရင်တခြားမဖြေရှင်းနိုင်တဲ့ပြဿနာတွေကိုငါဘာစကီးတတ်လို့ရှိရင်ဖြေရှင်းတတ်နိုင်မှာလဲအဲ့နှစ်ခုကိုအရင်ခြိုက်လိုက်ဆိုအဲ့လိုခြိုက်လိုက်ပြီးသွားနဲ့ခင်ဗျာတရက်တရက်ဘာလုပ်ရမလဲဆိုတော့တရဂူလိုင်းထွက်လာလိမ့်မယ်နော်အဲ့တော့ဟိုဖရီးလန်ဆာတွေရဲ့ပြဿနာတစ်ခုကပါလဲဆိုတော့ဘယ်သူမှကိုယ်လာပြီးတော့ boss မလုပ်ဘူးတနေ့ဒါလောက်အောင်မယ်နောက်နေ့ဒါလောက်အောင်မယ်ရော့ဒီမှာဟို9 to 5ဒါကြီးလောက်အောင်မယ်နော် schedule တွေပါမရှိဘူးကိုယ့်ဘဝကိုဖန်တီးရတာအဲ့အတွက်ကိုယ်ကိုယ်တိုင်မဖန်တီးလို့ရှိရင်လေနေပြီးတော့အချိန်နေကုန်ပြီးတော့အလဟာသအချိန်နေကုန်သွားလိမ့်မယ်ဆိုတော့အဲ့နှစ်ခုကိုခြိုက်ပြီးတော့အဲ့ scale တွေကိုသွားပြီးလေ့လာနော်အဲ့တော့အတူဂျုံနေကျွန်တော်အားလုံး wrap up ပြန်ပြောရမယ်ဆိုလို့ရှိရင်ပထမဆုံးကိုဝါသနာပါတဲ့ဟာကိုလက်ကြည့်နော်အဲဝါသနာပါတဲ့ဟာဘာလဲဆိုတော့ကိုအားနေလုတ်တဲ့ဟာကိုလုတ်ရတာမပင်မန်းတဲ့ဟာလုတ်ချင်စေရှိတဲ့ဟာညာမအိတ်နေမအိတ်လုတ်ချင်တဲ့ဟာနော်အဲ့မျိုးဝါသနာပါတဲ့ဟာတခုရှာမယ်မသိလို့ရှိရင်ချက်ချင်းမရှာတတ်လို့ရှိရင်လည်းအဲ့လိုပဲဘာမှမပြောစိတ်မပူနဲ့
ရှောက်လို့ကြည့်ရှောက်ဆန်းကြည့် try new things เนาะအဲ့လိုရှာရင်းနဲ့တခုခုပေါ်လာလိမ့်မယ်ပေါ်လာလို့ရှိရင်အဲ့မှာ skill ရှိဖို့လိုတယ်အဲ့ကိုဝန္ဒနာပါတဲ့ဟာ skill မရှိဘဲနဲ့အဲ့လိုဆောက်ပေါ်ထားနဲ့သွားမလို့နဲ့ဟုတ်လားအဲ့ဟာကိုအတော်ဆုံးဖြစ်အောင်ဘာတွေလေ့လာမလဲအတော်ဆုံးပြီးတော့ဖြစ်စရာတော့မလိုဘူးဗျာဟိုနံပါတ်1ဖြစ်မှပတ်စံရှာမယ်လို့မဟုတ်ဒါမဲ့ skill တခုရလာအောင်ဘယ်လိုလုပ်လဲဆိုတဲ့ဟာကို dedication နဲ့ practice နဲ့ထည့်ပြီးတော့ရှာကြိုးစားမယ်နော်ဆိုတော့ပြသပြီးလို့ရှိရင်ငါကဒီ scale တွေနဲ့သူများတွေကိုဘာ value provide လုပ်လို့ရမှာသာစင်လာပြင်ချရေနော်သူများပတ်စံပေးခြင်းအောင်လုပ်မယ်သူများပြဿနာတစ်ခုကိုဖြေရှင်းမလားဒါမှမဟုတ်ပစ္စည်းအတက်တစ်ခုထွက်မလားပစ္စည်းထွက်တာမလို့ဗျာဟိုဟို service တစ်ခုလည်းပေးလို့ရတယ်နော်ဥပမာcovid တော့ဆိုလို့ရှင်အပြင်ကိုလူမထွက်ကြအောင်အဲ့တော့ဘာဖြစ်လဲ delivery သမားတွေထွက်ပြီးကြတယ် service ပေးတယ်နော်အဲ့တော့သူတို့ဝင်ဝင်ရတယ်အဲ့တဘောမျိုးပဲအဲ့တော့ဘာ value provide လုပ်လို့ရမလဲဒါမှမဟုတ်သူတို့ပြည့်ဖြစ်နေပြဿနာဘယ်လိုမျိုးဖြေရှင်းပေးနိုင်မလဲဆိုတာကိုရှာပြီးရင်သူတို့ပြဿနာဖြေရှင်းဖို့အတွက်ဘာ skill တွေငါမှရှိလဲရှာပြီးရင်အဲ့ထပ်ပို့ပြီးဖြေရှင်းနိုင်အောင်ဘာ skill တွေငါထပ်လေ့လာရမလဲဆိုတာရှာပြီးအဲ့ skill တွေကိုလေ့လာပြီးရင်အဲ့ပြဿနာတွေကိုသွားဖြေရှင်းဒါပဲဆိုတော့ဒီငါချက်လုပ်လိုက်မယ်ဆိုလို့ရှိရင်ဟင်ဟာ hobby ကို career အနေနဲ့ပြောင်းပြီးတော့ပတ်စံစရှာလို့ရလာမယ်အဲ့မှာ bonus အနေနဲ့လိုအပ်တဲ့ skill တွေကဘာလဲဆိုတော့computer scale it scale ပေါ့เนาะဒီ internet မှာ share တတ်ရမယ် scale အဲ့လိုမျိုး basic ဟောတော့လိုအပ်တယ်နောက်ပြီးလို့ရှိရင်အဲ youtube ကြည့်တတ်မယ်ပေါ့ဗျာ youtube ကြည့်တတ်လို့မပြောအောင်ဘာဖြစ်ဆိုကျွန်တော်ဆိုရင်ကျွန်တော်လေးလာထားသမျှကျွန်တော်တတ်သမျှတော်တော်များတော့ scale တတော်မများကကျွန်တော် youtube ကနေလေ့လာဆိုတော့ english စာလဲကောင်းတင်တယ်ပေါ့เนาะ english language နားထောင်တာပြောတာဘာညာကောင်းလို့ရှိရင်တော့တပန်းတာလဲဘာဖြစ်ဆိုအဲ english language သိပြီဆိုတော့ကိုလေ့လာလို့ရတဲ့ video တွေအများကြီးပဲ youtube မှာတော့မှရိုက်တတ်လို့မကောင်းအောင်ရှိတယ်ကြိုက်တဲ့ scale ပြောကောင်းရှိတယ်ဆိုတော့ဒါပြောလို့ပဲအဲ့ဒီ scale တွေမရှိလို့ရှိရင်တော့အရင်ဆုံး ID နဲ့အဲ့ဒီ English language scale တော့အရင်ဆုံးလေ့လာသင်ရတော့ကျွန်တော်ထင်တယ်ပြီးလို့ရှိရင်ကိုကြိုက်တဲ့ဟာကိုဆက်ပြီးတော့လေ့လာအမြင်တိုင်းလေ့လာမနာတန်းလေ့လာဟိုကတဏီလုံးနဲ့လေ့လာညအိတ်လေအဲ့လားဖွင့်နားထောင်ရင်တော့အိတ်ပြောသွားတယ်ဗျာကျွန်တော်ဆိုအဲ့လိုမျိုးရက်တွေတော့ရှိတယ်ဆိုတော့အဲ့လိုမျိုးထိလေ့လာ dedication ရှိရမယ်ပေါ့နော်ဆိုတော့အဲ့လိုဖြစ်သွားပြီဆိုလို့ရှိရင်နောက်ဆုံးကိုယ့်ရဲ့ scale တွေနဲ့ပြဿနာကိုသွားဖြေရှင်းပါအဲ့ကြလို့ရှိရင်ပတ်ဆိုင်ရပါလိမ့်မယ်ဆိုတော့ဒီ episode ကလောက်ပဲအဲဒီ episode မှာကျွန်တော်ဒီ hobby ကနေပြီးတော့ career တခုဘယ်လိုပြောင်းလဲဆိုတာကိုကျွန်တော်ဆွေးနွေးပေးတာဖြစ်ပါတယ်အဲ့တော့ဒီ topic နဲ့ပတ်သက်ပြီးတခြား party ထပ်ဆွေးနွေးခြင်းတယ်လဲတခြား party သိခြင်းလဲပေါ့နော်ကျွန်တော် comment မှာ make လို့ရပါတယ်ကျွန်တော်တိတော့လေးဖြေမယ်ပြီးလို့ရှိရင်အဲကိုယ့်ရဲ့ဟိုကိုကအဲ့လိုမျိုး hobby ကနေ career တခု profession တခုဖြစ်သွားပြီဆိုလို့ရှိရင်လဲဘယ်လိုမျိုးဖြစ်သွားလဲဆိုတဲ့ story လေးတွေကိုလည်းအောက်မှာ share ပေးပါကျွန်တော်ဖတ်ချင်ပါတယ်ခြားလူတွေလည်းခါလေးဖတ်ရင်လည်း inspiration ယူလို့ရတယ်โอเคဆိုတော့ဒီ video တော့လောက်ပဲကြည့်ပြီးတော့ကျေးဇူးတင်တယ်ကျွန်တော်တို့ now episode မှာပြန်ကြမယ်ဘိုင်ဘိုင်